skyline ကလေးမြို့မှာရေကြီးရေရှမ်းနေတဲ့အခြေအနေကိုတော့ဥအောင်ကျော်စောကသတင်းပေးပို့ထားပါတယ်ခင်ဗျာကလေးမြို့အနီးကစင်ကလေးကျေးရွာထင်းဆိုင်ကျေးရွာတွေမှာလမ်းတွေပျက်စီးနေတာကြောင့်တွားရေးလာရေးခက်ခဲပြီးစားနပ်ရေးကပြတ်တလောက်နှီးပါရှိနေပြီလို့ဒေသခံတွေကပြောပါတယ်အရင်ရှိတာလေးကိုဒီမှာမိသားစု၃ရှိတယ်ဒီမှာကျွန်တော်တို့ဒီနားမှာမိသားဝေးစားနေရတာဝေးစားနေဟိုဘက်ရက်ကွက်မှာလည်းဘာမှစားစရာမရှိဘူးသူ့မှာလည်းဈေးဆိုင်တွေလည်းပြည့်ရှိတာတွေပဲစားဈေးဆိုင်တွေမှာလည်းဘာမှဝယ်လို့မရတော့လေးမျိုးနဲ့စင်ကလေးကျွာဟာလေးမိုင်ခန့်သာကွာဝေးပါတယ်။လမ်းတွေပေါ်မှာပိတ်ဆို့နေတဲ့တစ်ပင်တွေနဲ့အမိုက်တွေကိုနီးနားကရွာသားတွေကလူတို့အင်အားနဲ့ရှင်းလင်းနေပေမဲ့ဒီနေ့အထိမြို့ပေါ်ကိုသွားလို့မရသေးပါဘူး။လူသွားကြလဲဆိုခုနေ့ကတော့နည်းနည်းကူးရတာလေဥမာမှာအဲ့လိုလေးပဲကူးကူးသွားနေကြတယ်။ချီချောက်တော့ချီချီချောက်နေရတာ။ဆိုင်ကယ်စပင်းလုံးဝသွားလို့မရအောင်။လေလည်းမရှိဒီနားမှာဘလို့မှတကယ်ဒုက္ခရောက်လာလို့ရှိရင်ကျွန်တော်တို့ဒီစင်ကလေးရွာအနေနဲ့လေလည်းဘလို့မှအကူအညီမရနိုင်ဘူး။လမ်းတွေပေါ်မှာတစ်တုံးတွေပိတ်ဆို့နေတာတွေအပြင်တရားတွေလည်းကျိုးနေလို့ဒီလိုပဲလူဝင်အားနဲ့ပြုပင်မယ်ဆိုရင်တော့ချိန်တော်လေးယူရမယ်လို့ပြောပါတယ်။ခုလုံးလုံးစရောလမ်းထဏာတော့ရောက်နေ။လမ်းထဏာရောက်လို့ကျွန်တော်တို့ဒီကလမ်းရှင်းပြီးပါအောင်ဆိုပြီးပါမှာလမ်းရှင်းခိုင်းလို့လမ်းရှင်းပြီးထားတဲ့ကလူလုံအားနဲ့ပေါ့။တကယ်တမ်းဒီနေရာကြီးက10ရာနေရာ3ပြီးရှင်းရမယ်။တော့လူလုံအားနဲ့ရှင်းမယ်ဆိုတော့နောက်တစ်ဘက်လောက်မှာဒီဈာမော်တုံးကိုဆူရှားမှာ။ကလေးမျိုးပေါ်ကဒုက္ခတဲ့စကန်တွေပါတော့နိုင်ငံကအလူရှင်တွေပရိဒအဖွဲ့တွေနဲ့အခြားပြည်တွင်းကအလူရှင်တွေလာရောက်လှူဒန်းမှုတွေပြုလုပ်နေပေမဲ့အခုလိုလမ်းမဆက်သွယ်ရေးမကောင်းတဲ့ကျွရတွေမှာတော့ကူညီထောက်ပံ့မှုတွေမရသေးတာလည်းဖြစ်ပါတယ်ဒီရွာမှာအခက်အခဲတွေကတော့ဒါဒီနားတိုက်ကလည်းမနေရကြတော့ဘူးပေါ့ရေးကြရင်အဲဟိုဘက်ပြောင်းရတယ်လူလည်းပြောင်းမယ်ပေါ့ဒါဟိုလည်းပြောင်းမယ်ပေါ့တော့အဲ့လူတွေပြောင်းကြမယ်ပေါ့အခုကတော့ဘာမှလည်းအလုပ်ကိုင်းလည်းမရှိကြဘူးဆိုတော့ချိန်တာလေးတွေချိန်တာစားနေကြတာပေါ့တော့ဟိုဝင်ဝင်လည်းမရှိကြတော့ဘူးပေါ့ဒီချိန်မှာတော့ဘာမှလုပ်လို့လည်းမရတော့ဘူးပေါ့ဆိုရတာဝန်ရှိသူတွေကတော့လက်နေတရာတွေအများဆုံးကောင်းအောင်စီစဉ်ဆောင်ရွက်နေတယ်လို့ပြောပါတယ်။လမ်းနေနဲ့ပတ်သက်လို့ကျွန်တော်တို့ရေတော်တော်များမြုပ်သွားပေါ့။လမ်းမော်အထိကိုကျွန်တော်ရေရ10ပေ15ပေလောက်ရောက်သွားလို့ဆိုတော့ကျွန်တော်လမ်းဒီရေတွေလည်းပြန်မကြသေးတော့လေ။ဒီလမ်းတွေဘယ်လောက်ပြတ်သွားတယ်ဆိုတော့ကျွန်တော်တို့ကရေကြမှာပဲပြန်ပြီးတော့မှကျွန်တော်ကြည့်မယ်။ကြည့်ပြီးတာနဲ့ပြန်တယ်ကျွန်တော်တို့ဒီလမ်းတွေကိုအများဆုံးပွင့်အောင်ကျွန်တော်တို့ဆက်လက်ပြီးတော့မှဆောင်ရွက်သွားမယ်။အဲ့တော့ကျွန်တော်တို့ကပြည်ထောင်စုကကျွန်တော်ဆောက်လေဝန်ကြီးဌာနနဲ့ပြီးတော့မှဒါဟူစီအဖွဲ့တွေကျွန်တော်ဒါဟူစီအဖွဲ့6ဖွဲ့လမ်းဟူစီအဖွဲ့တွေကျွန်တော်အင်ဂျင်နီယာချုပ်တွေလည်းအားလုံးဒီမှာရောက်လာပြီတော့မှရေကြတာနဲ့တပိုင်းနဲ့ကျွန်တော်ဒီလမ်းနေအများဆုံးပုံအောင်ကျွန်တော်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဩဂုတ်လ၄ရက်နေ့ထီတော့တက်ဆိုင်ရာတာဝန်ရှိသူတွေကကလေးမျိုးနဲ့အတွင်းမှာဒုက္ခသည်ဥယျာဉ် 2,000 ကျော်ရှိတယ်လို့ထုတ်ပြန်ထားပေမဲ့ဒေသခံတွေကတိတိကျများတယ်လို့ဆိုရတယ်။မြန်မာနိုင်ငံတဝန်းဒေသတော်တော်များများမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးအစိုးရကတိုင်းနယ်ပြည်နယ်၄ခုကိုတဘာဝဘေးအန္တရာယ်ကျရောက်တဲ့ဒေသအဖြစ်ဇူလိုင်လ31ရက်နေ့မှာကြေညာထားပါတယ်။ကျွန်တော်အောင်ကျော်စောပါ။ပြန်ရောက်ဘူးအောင်တော့